အောင်မြင်တခါဟိုတယ်နာမည်တော့မပြောတော့ပါဘူးတော့နေပြီးတော့မအဲ့လိုဟိုတယ်တဲနဲ့အရှိကဖလက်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 ဆိုလမ်းလျှောက်တာအဲ့လိုမျိုးလမ်းလျှောက်တော့မြင်ကြောက်တော့ဘောကြောက်တော့မြင်းမြင်းရဲ့ညီမလေးနဲ့ပေါ့နော်ပြီးအခဏထွက်ပြေးလိုက်အစမ်းတိတ်သွားတာအဲ့ဖလက်ဖလက်ဖလက်ဆိုအဲ့လိုမျိုးပေါ့နော်တော်တော်ဆူဆူဟွားကြုံမှုတယ်ပေါ့နော်အဲ့လိုမျိုးတော့ဟုတ်ပြင်းရည်ရာဘယ်လိုပြောမလဲကိုကတော့ပုံမှန်ဆိုရင်တော့ဖျားတရားပဲလောက်တာပေါ့နော်ဒါပေမဲ့မယုံကိုမယုံဘူးဆိုတိုင်းသူများကမယုံလို့တော့ပြောလို့မရဘူးပေါ့နော်အာတခါတလေတော့အာမင်းလည်းအဲ့လိုအကုန်လုံးကအပြည့်စုံမှုပဲမဲ့နည်းနည်းပါးတော့ဟုတ်နင်းဖြစ်ပါတယ်ဟုတ်အာမင်းမင်းတယောက်တည်းအယူဆဆိုတော့မင်းအဲ့လိုမျိုးတော့မေးလို့မရှိဘူးပေါ့နော်မင်းကပုံမှန်ဆိုရင်တော့အဲ့လိုမျိုးဖျားတရားပဲလောက်တဲ့လူဆိုတော့အဲ့လိုမျိုးအဲ့လိုစိတ်အရန်ထွက်ပေါက်နေနေဆိုရင်အိမ်မှာအဲ့လိုငငိမ့်လေးပဲနေအဲ့လိုဘေးနေနေပါယူသွားမေးရတဲ့ဆိုင်တယောက်တည်းအိတ်ခန်းထဲမှာအဲ့လိုငငိမ့်လေးပဲနေလိုက်တာပေါ့နော်အဲ့လိုတိုက်မျိုးဟုတ်အဲ့လိုမျိုးတော့ကြုံခဲ့ဘူးတယ်ဟုတ်အောင်မင်းတခါဟိုတယ်နာမည်တော့မပြောတော့ပါတော့နေပြီးတော့မအဲ့လိုဟိုတယ်တဲနဲ့အရှိကဖလက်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 ဆိုလမ်းလျှောက်တာအဲ့လိုမျိုးလမ်းလျှောက်တော့မြင်ကြောက်တော့ဘောကြောက်တော့မမြင်ရဲ့ညီမလေးနဲ့ပေါ့နော်ပြီးအခဏထွက်ပြေးလိုက်အစမ်းတိတ်သွားတယ်ဖလက်ဖလက်ဖလက်ဆိုအဲ့လိုမျိုးပေါ့နော်တော်တော်ဆူဆူဟွားကြုံမှုတယ်ပေါ့နော်အဲ့လိုမျိုးတော့ဟုတ်ဒါတော့ကိုယ်ကိုယ်တိုင်ကြုံခဲ့ရအောင်ကိုယ်ကိုယ်တိုင်ကြုံခဲ့ရတာဟုတ်အဲ့ဒါတော့ဟိုပုံမှန်တရုပ်ဆောင်တာနဲ့မတူဘူး။ तू ကစိတ်ထဲမှာတခုခုဆွဲထားလို့မျိုးခံစားချက်မျိုးတော့ရတယ်။ခုအပျော်စားလေးရိုက်ထားတာဘယ်လိုပြောရမလဲ။ပုံမှန်နဲ့မတူဘောကွာ။တိလာသူ့မှာဟို side effect နည်းနည်းရှိတယ်။တခုခုကြောင်အဲ့လိုမျိုးဘယ်လိုပြောမလဲ။တိတိကျကျကယူဆိုင်နေနဲ့လှုပ်သွားရင်းနဲ့တောင်ကွာ။မမင်းတို့အဖွဲထဲမှာအဲ့လိုနည်းနည်းကြောက်ကြရက်ကလေးတော့နည်းနည်းဖြစ်တယ်ပေါ့နော်။ဟုတ်။အမမင်းကပထမတည်းကတည်းရဲ့မကြောက်တဲ့လူမျိုးအဲ့လိုမျိုးတည်းရဲ့အဲ့လိုမျိုးကြီးဆိုတာဘာမှလဲတချို့ဆိုကလေးတွေကိုခြောက်တယ်လေတည်ရမလား။ဟာတရေကြီးလာလိုက်မယ်ဆိုမြင်ကလေးတွေဘာတရေဆိုမကြည့်ဘူး။မြင်ဘူးလားမမြင်ဘူး။မမြင်ဆိုလဲဒါတရေကြီးလာလိုက်မယ်တရေမမြင်ဘူး။ကလေးဘွားတွေကကြားမှုနေကြမကြောက်နဲ့။ဒါပေမဲ့ကိုမကြောက်နဲ့ဆိုတိုင်းတကယ်ကိုလည်းကြုံဘူးတယ်။အဲ့လိုမျိုးကြုံဘူးတယ်။လက်ခံတာမှလန့်နေဘာလို့ဆိုအကောင့်ထဲမမြင်ရဘဲနဲ့အတန်ကြားရတာလို့တိလား။အဲ့လိုမျိုးဟိုတွိုင်းနေထမှာကွာရေပန်းပန်းနေနေရေပန်းကအပူဝါတာလို့တိလားမလား။အဲ့လိုမျိုးဒီမမြင်ကြုံဘူးတယ်ဟုတ်။ကိုယ်တိုင်ကြုံတာ။ဟုတ်တယ်မဟုတ်ဟုတ်။အာမမေအခုလက်တော်တော့အဲ့လိုမျိုးပေါ့နော်ဒီ social media ပေါ်မှာတော့တိတ်ပြီးတော့မလုပ်ဖြစ်ဘူးပေါ့နော်မမေရဲ့ဒီ channel တခုရှိတယ်အဲ MM Design Movie Channel ဆိုတော့အဲ့ channel လေးအတွက်ဇလန်းတို့လေးတော့ရိုက်ဖြစ်နေပါတယ်လို့ YouTube ကနေပြီးဟုတ်